အားလုံးပဲမင်္ဂလာပါเนาะကျွန်တော် YouTube channel မှာရှိကြတဲ့ဒုတိယဝါသနာရှင်ဒုတိယအကိုတွေမှလည်းအားလုံးပဲမင်္ဂလာရှိသောညာချမ်းလေးပါအားလုံးပဲမင်္ဂလာကိုစီပိုင်ဆိုင်နိုင်ကြပါစေเนาะကဲကျွန်တော်ဗီဒီယိုဖိုင်ကိုကြည့်ရှုနေတဲ့အချိန်မှာစရเนาะလူမှုရေးစီးပွားရေးအစအစအားလုံးစတဲ့တူတိုးဝကြပါစေเนาะကဲအားလုံးပဲကျွန်တော်ဒီဗီဒီယိုဖိုင်လေးကိုเนาะကျွန်တော်အကိုတွေမှရတော့ကိုကြိုရှိမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုဖိုင်လေးကိုเนาะဒါမနက်ဖန်တော့ကိုเนาะဒါမင်းရောကနန်းလေးတွေစိတ်ဝင်စားတဲ့အကိုတွေမှတွေဒီကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုစောင့်နိုင်အောင်ကြည့်ပြီးရင်ကျွန်တော်ကိုဒါတူတီနဲ့ပတ်သက်တဲ့နေရာလေးမှာ share လေးလုပ်လို့နေအောင် share လေးနဲ့ပြုလုပ်ပေးပါဘေးကခေါင်းလောင်းလေးတွေကိုနှိပ်เนาะကျွန်တော်တင်တိုင်းဗီဒီယိုတွေအများတွေ့မြင်ရရှိအောင်လို့ဘေးကခေါင်းလောင်းလေးကိုနှိပ်လိုက်လက်မတွေနဲ့အားလုံးပဲကူညီပေးသွားကြပါเนาะကဲเนาะကျွန်တော်အကိုတွေမှတွေကိုဒါမနက်ဖြန်တော့ကိုထိုးရမယ်เนาะဒါကျွန်တော်ဒုတိယဝါသနာရှင်မိတ်ဆွေတွေအကိုတွေမှမနက်ဖြန်မှာပဲကနန်းကိုဘယ်လိုလေးထိုးရမယ်เนาะကို့မှာကြိုက်သောကနန်းလေးရှိရဆိုရင်เนาะဒါကျွန်တော်ပြီးတော့ကနန်းလေးကိုအကြိုက်တူတယ်ဆိုမှယူဆော့ပေးပါเนาะအကိုတွေမှတွေအားလုံးပဲကျွန်တော်ဒီနေကုံစာအတွက်ပြီးတော့ကျွန်တော်ရဲ့ကနန်းလေးကိုအကိုတွေမှတွေဘက်မှာကိုကြိုက်သောကနန်းရှိရင်ကိုကျွန်တော်ရှိရကနန်းလေးနဲ့တွဲထိုးရမယ်ဆိုတွဲဆော့ပါဒါမှမဟုတ်အကြိုက်တူလို့ယူကစားမယ်ဆိုယူကစားကြပါเนาะအကိုတွေမှတွေကြိုက်နှစ်သက်တယ်ဆိုမှအမှားအမှန်လက်ခံနိုင်တဲ့အကိုတွေမှတွေပဲယူကစားပေးကြပါဘာကြောင့်လဲဆိုတော့ကျွန်တော်ဒီစေတနာရင်းခံတဲ့ကျွန်တော်တင်ပြရခြင်းဖြစ်တယ်ဒီဗီဒီယိုဖိုင်လေးမှာကျွန်တော်တင်ပြကြပေးမှဒီမနက်ဖြန်နေကုန်ကစားရမယ်မင်းရောကနန်းနဲ့မင်းရောပတ်တီးတွေတကွက်ကောင်းလေးကိုကျွန်တော်ပြောကြပေးမှာပါเนาะကားလုံးမှာကျွန်တော်ဗီဒီယိုဖိုင်လေးကို viewer တွေတိုးဝါလာအောင်เนาะဒါအများမြင်အများတွေ့အောင်လူအများသိမြင်ကြအောင်လို့เนาะဒါခေါင်း sharing လေးပြုလုပ်ပေးကြပါ like လက်မတွေကူညီပေးကြပါเนาะအကိုတွေမှတွေကဲเนาะမနေ့ဖက်မှာเนาะဘယ်လိုကနန်းလေးတွေစော်ကစားရမယ်ကျွန်တော်ကိုဒါမနေ့ရတယ်ကျွန်တော်ပြောထားတယ်ဒါတပတ်စာမှာမပြောက်ကနန်းလေးတွေကျွန်တော်ပေးထားတာဒီမနေ့ကမနက်ပိုင်းရကျွန်တော်3ညမှာအောင်မြင်မှုရရှိရเนาะကဲအားလုံးပဲအကိုတွေမှတွေเนาะမနက်ဖန်နေကုန်ကစားမယ်ကနန်းလေးတွေဒီကျွန်တော်ဒီပတ်တီးကြိုက်နှစ်သက်တဲ့အကိုတွေမှတွေဒီပတ်တီးကိုကစားပါပတ်တီးကိုမပတ်နိုင်တဲ့အကိုတွေမှတွေဒီအရန်ဈေးပိုးတွေကထုတ်ပေးထားတော့မင်းရွေးကနန်းကိုစော်ကစားပါပြီးရင်ကျွန်တော်တခွက်ကောင်းကိုနေကုန်စာအတွက်ထုတ်ပေးခဲ့ပါမယ်တခွက်ကောင်းကိုလည်းအားလုံးပဲเนาะစော့ပါကစားနိုင်ပါသည်เนาะကဲကိုရီမတွေအားလုံးပဲเนาะဒါရာသီဥတုကလည်းအရင်ပူလွန်အားကြီးရပြเนาะဒါကြောင့်မို့ကိုရီမတွေအပြင်းနေသွားလာတဲ့အခါတွေနဲ့နေပါဂူးဆိုင်ပေးကြပါเนาะဘာကြောင့်လဲဆိုတော့အရင်ရာသီဥတုပူပါကြီးရပြเนาะအခုတော့ကျွန်တော်ဝါကြီးမှာရေချိုးထားရပဲရှိရွှေတွေအများကြီးထွက်နေပြီရွှေထွက်တာပဲကျွန်တော်အကိုရီမတွေကိုအားလုံးအောင်မြင်သေးခြင်းနဲ့ပေါက်ရှိစေခြင်းနဲ့เนาะစေတနာရင်းခံဖြစ်တဲ့အတွက်ကြောင့်เนาะစေတနာတူတော့အကျိုးကိုပြန်လဲခံစားရမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်เนาะကျွန်တော်ဘက်ကစေတနာမှန်ရင်ကျွန်တော်ရဲ့အကိုတွေမတွေအားလုံးပဲကိုစီအောင်မြင်မှုတွေရရှိမှာပါเนาะကဲအားလုံးမနက်ဖြန်မိနစ်အရှိတွေလည်းကျွန်တော်မပြောတော့ပါဘူးဘာကြောင့်လဲဆိုတော့เนาะဒါဒီရက်တွေမှာ line တွေလည်းတိတ်မကောင်းဘူး line တွေတိတ်မကောင်းတဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့အကိုတွေမတွေကနန်းတွေကြီးစုတဲ့အခါမှာလည်းဒါအကြိုက်တွေကြီးစုနေရမှာဆိုလို့เนาะကျွန်တော်ပြောကြပေးတဲ့အခါမှာကျွန်တော်ရဲ့ကနန်းလေးကိုလည်းဝင်ပြီးမှတ်ပေးသွားကြပါဘာကြောင့်လဲဆိုတော့နောက်တက်လာတဲ့လူတွေဒီ live video ဖိုင်ကိုစုံနိုင်အောင်ကြည့်လို့မရတဲ့အခါမျိုးကြရင် comment လေးတွေဝင်ကြည့်ပြီးကနန်းလေးတွေကိုတွေ့မြင်ရရှိအောင်လို့เนาะဒါကြောင့်မို့เนาะကျွန်တော်ပေးတော့ကနန်းလေးတွေကိုတစ်ချက်လောက်ဝင်မှတ်ပေးသွားကြပါเนาะကဲကနန်းလေးကိုပြောကြပေးပါမယ်เนาะမနေ့ဖန်เนาะဒါအင်္ဂါနေ့မနေ့ကအင်္ဂါနေ့မှာเนาะနေကုန်ကစားမယ်ကနန်းဒီနှစ်လေးပတ်တီးပါเนาะနှစ်လေးပတ်တီးပါ1 chain မဟုတ်ပါဘူးပတ်တီးပါเนาะနှစ်လေးပတ်တီးပါနှစ်ကြိုက်နှစ်သက်သူဒီနှစ်ကိုပတ်လေးကြိုက်နှစ်သက်သူဒီလေးကိုပတ်ပါเนาะနေကုန်ကစားမယ်ကနန်းဒီနှစ်လေးပတ်တီးပါနှစ်နဲ့ပတ်သက်ပြီးမင်းရောပြောပြပါမယ်လေးနဲ့ပတ်သက်ပြီးကျွန်တော်မင်းရောလေးတွေကျွန်တော်ရွေးထုတ်ထားတော့ကနန်းလေးတွေပြောကြပေးမှာပဲเนาะနှစ်နဲ့ပတ်သက်ရင်နှစ်3နှစ်4နှစ်6ပါလေးနဲ့ပတ်သက်ရင်4 8 4 3 4 6ပါเนาะနေကုန်ကစားမှဒီနှစ်လေးပတ်တီးပါနှစ်နဲ့ပတ်သက်ရင်နှစ်3နှစ်4နှစ်6လေးနဲ့ပတ်သက်ရင်4 8 4 3 4 6ပါเนาะလေးနဲ့ပတ်သက်ရင်4 8 4 3 4 6ပါเนาะကဲနှစ်နဲ့မိန်ကစားမယ်ကနန်းဒီ29ပါเนาะနှစ်နဲ့မိန်ကစားကနန်းဒီ29ပါလေးနဲ့မိန်အော်ကစားမယ်ကနန်းဒီ40ခွန်ပါเนาะကဲကျွန်တော်ဗီဒီယိုပိုင်းအဆုံးလေးမှာကျွန်တော်တစ်ခွက်ကောင်းကိုပြောကြပေးပါမယ်เนาะကျွန်တော်အကိုရီမတွေကိုကျွန်တော်ထပ်လိုက်ပြီးပြောကြပေးပါမယ်မနက်ဖြန်အင်္ဂါနေ့နေကုန်ကစားမယ်ကနန်းဒီနှစ်လေးကနန်းပါပတ်တီးကြိုက်နှစ်သက်သူဒီပတ်တီးကိုပတ်ပါပတ်တီးကိုမပတ်နိုင်တဲ့အကိုနေဒီကျွန်တော်ရေထုတ်ပြီးတော့မင်းရောကနန်းအကွက်လေးတွေကိုကစားပါเนาะကဲအားလုံးနှစ်နဲ့ပတ်သက်ရင်နှစ်3နှစ်4နှစ်6ပါလေးနဲ့ပတ်သက်ရင်4 8 4 3 4 6ပါเนาะမနက်ဖြန်အင်္ဂါနေ့မှာနေကုန်ကစားမှဒီနှစ်လေးပတ်တီးပါနှစ်နဲ့ပတ်သက်ရင်နှစ်3နှစ်4နှစ်6ပါလေးနဲ့ပတ်သက်ရင်4 8 4 3 4 6ပါမင်းရောကနန်းဒီနှစ်နဲ့ပတ်သက်ရင်နှစ်9ပါလေးနဲ့ပတ်သက်ရင်40ခုမင်းရောထိုးပါเนาะကနေကုန်ကစားမယ်တကွက်ကောင်းဒီ30ပါเนาะတကွက်ကောင်းဒီ30ပါနှစ်3နှစ်4နှစ်6
484346ဒီ main or ရွေကနန်းမှာ main အကြိုက်ဆုံးဒီ29နဲ့40ခွန်ပါเนาะ2940ခွန် main အကြိုက်ဆုံးတကွက်ကောင်းဒီ30ပါเนาะကဲအားလုံးမကျွန်တော်ရဲ့ကိုဒီမတွေကနန်းလေးကိုပြောကြပြပြီဆိုတော့မိမိကြိုက်နှစ်တက်တယ်ဆိုမြည်သည့်ကနန်းမဆိုယူဆော့ကစားနိုင်ပါသည်เนาะကျွန်တော်ရဲ့ကိုဒီမတွေအားလုံးပဲပေါက်ရင်ပဲကျွန်တော်ကျင်တတ်ပါသည်เนาะကဲအားလုံးပဲကျွန်တော်ရဲ့ကနန်းလေးကိုတိမြင်ရရှိရဆိုရင်လိုက်လက်မလေးနဲ့ကူညီပေးတော့ပါဘေးကခေါင်းလုံးလေးကိုဝင်နှိပ်ပြီးတော့ sharing ပြုလုပ်ပေးကြပါလို့ပြောကြရင်လည်းကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးသတ်ပါတယ်အားလုံးပဲစိတ်ချမ်းသာကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေเนาะ